ချိုးတွေစိတ်တက်ကလေတိတ်ယွန်စရာကောင်းတယ်သိလားကို့အတွက်ပဲကြည်ရငါဒီလိုလှုပ်လိုက်တစ်ဖက်ဘလောက်တိထိခိုက်သွားမလဲဆိုတော့အတွေးမရှိဘူးအဲ့ဒါတွေကတိတ်ယွန်စရာကောင်းတယ်ကျွန်တော်တို့ရှိမှာအဲတော်တော်လေးစိတ်ပျက်စရာလည်းကောင်းပါတယ်သူတို့မိသားစုကြေကွက်ထိခိုက်ကြေကွဲနေတဲ့အချိန်မှာဒီလိုမျိုးကာလဒုက္ခတွေဘေးပေါင်းစုံတွေကာလခံစားနေရတဲ့အချိန်မှာအတန်ရှင်တွေဝင်မြူစေခြင်းဘူးမိဘတိုင်းမိဘတိုင်းကတော့သားသမီးကိုချစ်ကြတာပဲအဲ့တော့ဟိုစိတ်မကောင်းစရာကြီးဒီပုံလေးတွေတက်လာတယ်တချို့ကြတယ်အဲ့ဗီဒီယိုကိုဘယ်လိုပုံစံမျိုးနဲ့ဟိုပြည့်ရည်ပြူတာလားဘယ်လိုလဲသူတို့ဘယ်လိုရွယ်ချက်ကပါလဲတော့မသိဘူးဒါပေမဲ့အဲသူတစ်ပါးအသက်ပင်းနဲ့ရင်ဆိုင်နေရတဲ့အချိန်မှာအဲ့လိုစိတ်အနှောက်အယှက်ဖြစ်စေမယ့်အရာမျိုးတွေကိုအဲမလုတ်စေခြင်းဘူးအဲ့ဒါမျိုးတွေလောက်တာတော့ဆင်ကျင်စေခြင်းနဲ့အဲဒီလိုအချိန်မှာဟိုသူတို့မိသားစုကြေကွက်ထိခိုက်ကြေကွဲနေတဲ့အချိန်မှာအဲဒီလိုဗီဒီယိုမျိုးဗီဒီယိုကလစ်မျိုးဖိုတိုမျိုးရိုက်တာတော့ကျွန်တော်အားလည်းမပေးပါဘူးဒါကတစ်ဖက်ကိုလည်းပြည့်ရည်ပြုအရာလည်းရောက်တယ်ဘလို့အဲ့ကြားမှမှဒီလိုမျိုးကာလဒုက္ခတွေဘေးပေါင်းစုံတွေကာလခံစားနေရတဲ့အချိန်မှာအတန်ရှင်တွေဝင်မြူစေခြင်းဘူးအဲကိုပေါ်ပူလာဖြစ်ဖို့နာမည်ကြီးဖို့တခုတည်းအတွက်နဲ့ဒီလိုမျိုးရင်ဆိုင်နေရတဲ့ဘေးဒုက္ခတွေကြားမှာတော့အတန်ရှင်ဝင်မြူစေခြင်းအဲ့ဒါလေးတော့ကျွန်တော်ပြောချင်တာပါဟုတ်တချို့တွေစိတ်တက်ကလေတိတ်ယွန်စရာကောင်းတယ်သိလားကို့အတွက်ပဲကြည်ရငါဒီလိုလှုပ်လိုက်တစ်ဖက်ဘလောက်တိထိခိုက်သွားမလဲဆိုတော့အတွေးမရှိဘူးအဲ့ဒါတွေကတိတ်ယွန်စရာကောင်းတယ်ကျွန်တော်တို့ရှိမှာအဲတော်တော်လေးစိတ်ပျက်စရာလည်းကောင်းပါတယ်ဟုတ်အဲသူ့အကျိုးပေးနေသူသွားမှာပါအရာရာလေဟုတ်တယ်ဟုတ်ဟိုအနည်းနဲ့အမြန်ပါပဲကောင်းတာလုပ်ရင်တော့ကောင်းတာပဲခံစားမှာပါပေါ့မကောင်းတဲ့အရာလုပ်ရင်တော့မကောင်းတဲ့အကျိုးကျေးဇူးတော့ခံစားမှာပါအဲ့တော့သူ့အကျိုးပေးနေသူပဲဒါတွေကသူ့ဟာသူကံတရားပဲသူ့စီမံသွားလိုက်မယ်အဲကျွန်တော်တို့ကမေတ္တာပို့စရာလည်းမလိုဘူးချိန်ဆစရာလည်းမလိုဘူးဟုတ်တယ်ဟုတ်မကောင်းတာလုပ်တဲ့လူကတော့မကောင်းတဲ့လမ်းပဲသွားမှာပဲဟုတ်တယ်ဟုတ်လုပ်ပေးတဲ့အရာမဟုတ်လို့ကျွန်တော်နိုင်တဲ့ဘက်ကနေပြီးတော့အဲအဆွမ်းကုန်လုပ်ပေးတယ်ပြီးတော့ဟိုပြပနေပြီးတော့လည်းအဲတငယ်ချင်းတွေတော်တော်များများလည်းကျွန်တော်ဒီထောက်ပံ့မှုအတွက် support တော်တော်များများပေးတယ်ကျွန်တော်နောက်မှာယက်တီပေးတယ်အဲမဲ့ကျွန်တော်ကိုယ်တိုင်ပေါ့ကျွန်တော်ကိုယ်တိုင်ရတဲ့ဒီအပိုင်းတွင်အမှုပညာကြီးတော်တော်များများကျွန်တော်ရေးပေးတယ်ပဲပါပါတယ်တခြားပေါ့အဆင်မပြေတဲ့နေရာလေးတွေထောက်ပံ့မယ်ပေါ့ဆိုတော့ဟိုအလုပ်လေးတွေတော့ဇက်တိုက်လေးလည်းရနေတယ်ဒါပေမဲ့ဟိုအလုပ်လေးမနက်ပိုင်းလေးရှူတင်ရှိရဆိုညနေပိုင်းလောက်ဆိုကျွန်တော်ပရဟိတဘရူနဲ့ရှိလဲလိုက် join တယ်ပြီးတော့ကိုကိုတိုင်လည်းရတဲ့အမှုပညာကြီးကိုလှူပါရတာတော့အမှုပညာကြီးကတိတ်တော်လို့ကြီးဟိုအထင်ကြီးတော့အများကြီးတော့မဟုတ်ပါဘူးတရက်မှ3သိန်းကျွန်တော်ဘာသချင်းလို့ဆိုရင်5သိန်းပေါ့နော်အဲ့တော့ဒီအပိုင်းကျွန်တော်ရဲ့အမှုပညာလှူရှာမှုရတဲ့ဝင်ငွေတွေအကုန်လုံးကိုကျွန်တော်လှူဒန်းပါတယ်အဲ့ဒီအတွက်ကိုလည်းဘာဒီကိုလည်းကျွန်တော်ခွင့်တောင်းတာလေကျွန်တော်ကြောက်တာဖတ်2ရက်တည်းဆိုတိတ်ပြီးတော့ဟိုဈေးစကားတိတ်ကုန်လာတဲ့မှာမပါဘူးပေါ့ဟုတ်အင်းမမိုးကလည်းဇက်တိုင်ဆက်ရောအောင်မယ်ဆိုတော့ဒီပြန်လဲတူတောင်ကြီးအတွက်ကိုလည်းတော်တော်လေးလုံးမအောင်မယ်ရှေ့မှာအဲ့တော့ကျွန်တော်တို့ဘာလုပ်ပေးရမလဲအဲ့ဒါလေးတော့ကျွန်တော်တွေးရမယ်ကိုကိုတိုင်သွားပြီးတော့ဘယ်လိုစိတ်ခွန်အားပေးရမလဲအဲ့လိုလေးပေါ့အများကြီးတော့စဉ်းစားပြီးသားတာရှိပါတယ်ဟုတ်ဒီခက်ခဲတဲ့ဒေတာတွေကြီးသွားပြီးတော့အပရာဟီတာလုတ်ပေးနေတဲ့ညီကိုတွေအဲပြီးတော့အဖွဲစီတွေအတင်းဖွဲတွေပြီးတော့အဲဒီလိုမျိုးတရက်တောင်းအောင်မှာခက်ခက်ခဲလိုက်ပြီးတော့သတင်းတွေ support လုတ်ပေးယူပေးတဲ့အများအသိအောင် share ပေးတဲ့ media တွေအားလုံးကိုလည်းကျွန်တော်ကျေးဇူးတင်ပါတယ်ခင်ဗျဟုတ်ကျေးဇူးပါခင်ဗျဟုတ်